အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီမနေ့ကစားခဲ့တဲ့ဒီ Copa del Rey ဖလားပြိုင်ပွဲမှာ Atletico Madrid အသင်းကစပိန်နိုင်ငံတတိယတန်းကကလပ်ဖြစ်တဲ့ဒီဘယ်လိုပြောမလဲထိုနယ်လာအသင်းကိုခေါ်နယ်လာအသင်းကိုမထမပဲတကူကိုမရှိနေရှုံးသွားတယ်။သူတို့စပိန်ပြိုင်ပွဲမှာအောင်မြင်မှုအစဉ်လာလဲကြည့်တယ်။တကယ်ကိုဒီနေ့လာလီဂါမှာလဲချန်ပီယံဖြစ်မယ်ဆိုပြီးရေပန်းစားနေသလိုခြေစွမ်းလဲအကောင်းဆုံးပုံစံမှာရှိတဲ့ဒီဂိုစီမီယိုနီရဲ့အသင်းကတတိယတန်းကကလပ်လေးကိုရှုံးသွားတဲ့အချိန်မှာနီးပြဖြစ်သူအပါဝင်ကစားမတွေအားလုံးကသူတို့ပြည်သက်တွေအားလုံးကိုတောင်းပန်ကြတယ်။သူတို့အက်တလက်တီကိုမက်ဒရစ်အနေနဲ့လက်ရှိနေထားရာသူတို့အသင်းကဒီဘယ်လိုပြောမလဲဒီကိုပါဒယ်ရီကိုဒီယာဒီမှာသူတို့အနေနဲ့အဓိကပြစ်မှတ်ထားနေတဲ့ဖလားထဲမှာလည်းပါတယ်ဒီနေ့ရာသီထဲမှာအက်တလက်တီကိုဟာလာလီဂါမှာအကောင်းဆုံးစွမ်းဆောင်ထားပြီးတော့သူတို့အသင်းဟာချန်ပီယံရမယ်ဇယားထိတ်ကနေအမှတ်ဖြတ်ပြီးဥဆောင်နေတယ်ဆိုတော့ပွဲအဖြစ်သူတို့ကရလက်ကသူတို့ဘယ်လိုပြောမလဲဒီနှစ်မှတ်အသာနှစ်ပွဲရောကစားထားတယ်အက်တလက်တီကိုမက်ဒရစ်ကကိုပါဒယ်ရီကိုသူတို့2012-13ရာသီမှာတောင်ဆုံးဘိုးဆွဲထားတယ်ဆိုတော့ဒီပြိုင်ပွဲမှာဘိုးဆွဲဖို့တာဂက်ထားနေရင်ကမန်တီမပဲရှုံးသွားတဲ့အခါမှာဒီအသကွင်းလေကစားမှာစာအုပ်ကတော့ကလပ်သင်းကပေးသက်တွေကိုတောင်းပန်တဲ့အကြောင်းပြောထားတယ်။တစ်ချိန်တည်းမှာပဲဒီနီးပြဒီဂိုစီမီယိုနီကတော့အဲ့ဒီပွဲမှာသူ့မှာတာဝန်အပြည့်ရှိတယ်လို့သူပြောခဲ့သလိုသူဟာယာတီကုံမှာအက်တလက်တီကိုမက်ဒရစ်ကနေနှုတ်ထွက်သွားပွဲရှိတယ်လို့ဒီဖွင့်ဟလာတယ်။အဓိကကအက်တလက်တီကိုမက်ဒရစ်နဲ့သူ့နဲ့စာချုပ်သက်တမ်းလဲပြီးခဲ့တဲ့ညရာသီတုန်းကပြီးခဲ့တဲ့ရာတုန်းကတိုးထားတယ်။ဒါပေမဲ့ပြဿနာကအက်တလက်တီကိုမက်ဒရစ်အသင်းဟာ2014မှာသူဟာလာလီဂါဖလားကိုဘာစီလိုနာကိုကျော်ပြီးတော့နောက်ဆုံးနေ့မှာရခဲ့တယ်။ဒီချိန်မှာဒီကြားထဲမှာဥရောပစူပါဖလားတို့ဒီယူရိုပါလီတို့ဒီဖလားတွေကိုသူ့လက်ထက်မှာအောင်မြင်မှုတွေရထားတဲ့အချိန်အက်တလက်တီကိုမက်ဒရစ်ရဲ့ဒီသူကိုယ်တိုင်ကလည်းကစားမတစ်ယောက်ဖြစ်တဲ့နီးပြတစ်ယောက်အဖြစ်ပါအောင်မြင်မှုရှိတဲ့အချိန်မှာသူ့ကိုဘယ်လိုပြောမလဲကလပ်သင်းကဆက်ရှိခြင်းနဲ့သူ့လက်ထက်မှာဆိုရင်2013-14လာလီဂါပြီး2012-13ကိုပါဒယ်ရီဖလားအပြင်ဒီစပိန်စူပါဖလားတို့ပြီးတော့မှချန်ပီယံလိဘောလုံးပွဲ2ကြိမ် UEFA Super Cup ကို2ကြိမ်ရပြီးတော့ Europa League ကို2ကြိမ်ရတယ်ဆိုတော့ဒီလိုအောင်မြင်မှုတွေစွမ်းဆောင်ထားတဲ့ဒီဂိုစီမီယိုနီတယောက်ဒီဂိုကနေထွက်ခွာတော့မယ်လို့သူစပြီးတော့နှုတ်ကနေဖွင့်ဟလာတယ်အဓိကကသူ့အနေနဲ့ဒီနှစ်ရာသီကိုမှာလာလီဂါချန်ပီယံဆုဖလားကိုနောက်ထပ်တစ်ကြိမ်ရခဲ့မယ်ပြိုင်ဘက်အသင်းတွေကိုကြော်ပြီးတော့သူပြည့်ဘာစီလိုနာနဲ့ရီယယ်မက်ဒရစ်ကိုကြော်ပြီးချန်ပီယံဖြစ်မယ်ဆိုရင်ဒီဂိုစီမီယိုနီဟာကလပ်သင်းကနေထွက်ခွာသွားဖို့စဉ်းစားထားတယ်လို့ပြောထားတယ်သူရဲ့အေဂျင့်ဖြစ်သူကလည်းဒီပြီးခဲ့တဲ့နွေရာသီတုန်းကပြောထားတဲ့အချက်ရှိတယ်အဲ့ဒါကသူဒီဂိုစီမီယိုနီရဲ့အနာဂတ်ဟာဒီဘယ်လိုပြောမလဲဒီလာမက်နှစ်တွေအတွင်းမှာဆုံးဖြတ်နိုင်ပွဲရှိတယ်လို့လည်းဖော်ပြထားဘူးတယ်ဆိုတော့စီမီယိုနီကလက်ရှိမှာကမ္ဘာထိပ်တန်းအဆင့်ရှိတဲ့နီးပြတယောက်ပါလာလီဂါမှာဆိုရင်လောက်ခလာစာအများဆုံးရတဲ့နီးပြပါရီယယ်မက်ဒရစ်ကနီးပြဇီနီဒီဒန်အပါဝင်ဘာစီလိုနာနီးပြနဲ့နမေဂျိုနီးပြတွေအားလုံးကိုကြော်ပြီးရတာသူ့ထက်လာစာအများဆုံးရတဲ့ကမ္ဘာမှာနီးပြဆိုတယောက်ပဲရှိတယ်အဲ့ဒါကအင်တာမီလန်ရဲ့နီးပြအန်တိုနီယိုကွန်တေဆိုတော့လက်ရှိနေထားရစီမီယိုနီကိုကလပ်သင်းကဆက်ထိန်ထားခြင်းနဲ့စာချုပ်တိချုပ်ဆိုထားပေမဲ့တကယ်လို့များအက်တလက်တီကိုမက်ဒရစ်အသင်းသားဒီနေ့ရာသီမှာဒီအမှတ်ပေးချန်ပီယံဆုဖလားရခဲ့မယ်ဆိုရင်သူဟာအနိုင်နဲ့ပိုင်းသွားနိုင်တယ်သူလက်ထက်မှာလည်းအက်တလက်တီကိုမက်ဒရစ်ကလာလီဂါလည်းရထားတယ်ဗျာဒီဘေးဖလားလည်းရထားတယ်စူပါကပ်လည်းရထားတယ်ပြီးတော့မှဥရောပမှာလည်းယူရိုပါလီလည်းရထားတယ်ဒီဥရောပစူပါကပ်လည်းရတယ်ချန်ပီယံလိလည်းဘိုလို့2ကြိမ်ဆိုတော့ဒါကလပ်သင်းမှာဒီဘယ်လိုပြောမလဲချန်ပီယံလိဖလားဆိုတဲ့အဓိက main ဖလား3လောက်ပဲကျန်တော့မယ်ဒီနေရာမှာစီမီယိုနီကိုတိုင်ကလည်းသူဟာအနာဂတ်မှာဒီနိုင်ငံလက်ရွေးစင်အသင်းရဲ့နီးပြအဖြစ်ပါဆောင်ရွက်ခြင်းတယ်လို့ပြောထားတော့2021မှာအာဂျင်တီးနားလက်ရွေးစင်အသင်းအဖြစ်နီးပြဖြစ်လာဖို့ရှိတယ်ဆိုပြီးရေပန်းစားနေတာလည်းဖြစ်တယ်။နံပါတ်1ကဥရောပထိပ်တန်းကလပ်တွေတော်တော်များများကစီမီယိုနီကိုကြိုက်တဲ့ချက်ကသူဟာသူ့အသင်းကိုအကောင်းဆုံးစိတ်သက်ပိုင်းဆိုင်ရာကြန့်ခိုင်မှုရအောင်စွမ်းဆောင်ပေးထားတာစီမီယိုနီအသင်းကဘလုံးပြတ်ပြီဆိုတာနဲ့ပြန်လိုက်တဲ့ကစားသမားတွေဒါသူ့အသင်းမှာပဲတွေ့ရတယ်ဗျ။နံပါတ်1ကစားသမားတွေရဲ့စိတ်သက်ပိုင်းဆိုင်ရာ mentality ကိုအကောင်းဆုံးဒီလေ့ကျင့်ပေးထားတယ်နံပါတ်1 discipline အရန်ကောင်းတယ်နံပါတ်3ခံစစ်ဗျူဟာအရန်ကောင်းတယ်ဆိုတော့ဒီဘီကိုစီမီယိုနီလိုအာဂျင်တီးနားကတိုက်စစ်အသားပေးတဲ့နိုင်ငံကထွက်ပေမဲ့သူဟာခံစစ်ဗျူဟာအမတန်ကောင်းတဲ့နီးပြတယောက်လာလီဂါမှာလည်းဟိုတလောလုံးကပွဲ900ပြည့်သူ့ရဲ့နီးပြဘွား900ပြည့်တယ်မှာသူ့ရဲ့ clean sheet rate က290ကျော်ရှိတယ်အဲ့လောက်ထိကိုကောင်းတာဆိုတော့ဒါတီကိုဘက်ကဘယ်လိုစဉ်းစားလဲဒါစီမီယိုနီကတော့ယာတီကုံမှာထွက်နိုင်တယ်လို့ပြောထားတယ်သူ့ကိုခေါ်ဖို့ကလပ်တွေကတော့အများကြီးစူးစမ်းကြမှာပဲအခုလောလောဆယ်မှာလှုပ်ဖြစ်နေတဲ့ကလပ်တွေကလည်းဒီကိုစီမီယိုနီကိုစိတ်ဝင်စားတဲ့အသင်းတွေအများကြီးရှိကြတယ်အထူးသဖြင့်လက်ရှိနေထားရဒီ
တကယ်လို့များစီမီယိုနီသာထွက်လာမယ်စီမီယိုနီထွက်ဖို့စဉ်းစားမယ်ဆိုရင်ချယ်ဆီလည်းစီမီယိုနီကိုသဘောကျမှာပဲဒီကြားထဲမှာမီကယ်အာတီတာရဲ့အာဆနယ်ဆိုရင်အာဆင်ဗင်ကလက်ထက်ကလေးကဒီကိုစီမီယိုနီကိုသတင်းတွေအများကြီးထွက်ခဲ့ဘူးတယ်ဆိုတော့သူတို့လည်းသတင်းကြနိုင်သူတို့တကယ်လို့များမန်ချက်စတာယူနိုက်တက်ကဒါဆိုရှာကိုအပြောင်းလဲလုပ်ခဲ့မယ်ဆိုရင်လည်းစီမီယိုနီသာ available ဖြစ်ခဲ့ရင်လည်းသူလည်းစိတ်ဝင်စားမှာပဲဒီကြားထဲမှာဘာဆိုနာအသင်းကတော့မသေးကြဘူးဒါပေမဲ့ဘာဆိုနာကလည်းဒီစီမီယိုနီလိုက defense နေနဲ့ဆန်တော့သူတို့ကခန့်ကျင်မှာခန့်မယ်ဒါပေမဲ့သူ့ကိုခန့်ကျင်တဲ့အချိန်မှာ CDA club တွေကတော့အများကြီးရှိမှာပဲဆိုတော့ဒီလက်ရှိမှာအာဂျင်တီးနားလေဝေးစဉ်နီးပြအဖြစ်ပါသူအိမ်မက်မှတ်နေတယ်ပေါ့ဗျာသူရင်တော့လည်းပြောခဲ့ဘူးတယ်လက်ရှိမှာအသက်လဲ90ရှိပြီအာဂျင်တီးနားလေဝေးစဉ်ကစားမဟောင်းတယောက်ဖြစ်တဲ့ဒီယိုဂိုစီမီယိုနီတယောက်ရာဒီကိုမှာအသင်းကထွက်ခွာတော့မယ်လို့သူအရေးမှုပြောကြားထားတယ်အဓိကကဟိုတနေ့ကကိုပါဒရစ်ဖလာပွဲကိုရှုံးသွားတဲ့အခါမှာသူအသင်းရဲ့ performance ကိုစိတ်ပြတ်သလိုပြီးသက်တွေကိုလည်းသူတောင်းပန်ထားတယ်တစ်ချိန်တည်းမှာပဲအသင်းတာဝန်ရှိသူတွေကသူ့ကိုစနေဖို့ပြိုးစားပေမဲ့သူကလာလီဂါဖလားရရင်သူထွက်သွားနိုင်တယ်။နောက်စီမီယိုနီအနေနဲ့ကျွန်တော်တို့ကြည့်တဲ့အခါမှာသူ့ရဲ့နီးပြဘွားမှာသူဟာဒီ Racing ဆိုတဲ့ဒီ club ကိုကိုင်နေအာဂျင်တီးနားကပေါ့ဗျာ Racing club လေးကိုကိုင်နေ2006မှာသူစပြီးနီးပြဘွားကိုစဝင်တယ်။အဲ့ကနေစပြီး2006-2009မှာ Estudiantes ဆိုတဲ့အာဂျင်တီးနားရဲ့နာမည်ကြီး club ပြီးတော့မှ Republic ဆိုတဲ့ထိပ်တန်း club San Lorenzo တကယ်ထိပ်တန်း club တွေကိုကိုင်ပြီးတော့မှသူ CDA ကိုရောက်သွားတယ်။ CDA ကို2011မှာကာတာနီယာအသင်းကိုကိုင်ပြီးတော့2011မှာပဲ Racing Club ဆိုတာဒီ La Liga Racing Club ကိုရောက်တယ်။နောက် Atletico Madrid ကိုကြတော့2011ခုနှစ်ဒီအဲ Racing Club မှာကင်ပြီးတဲ့အချိန်မှာ Atletico Madrid ကိုရောက်လာတယ်။သူဟာနီးပြဘွားမှာလည်းအောင်မြင်မှုများစွာရတယ်။တီကိုနဲ့သူကင်တွဲခဲ့တဲ့ရှောက်မှာသူ့ရဲ့ win ratio rate က60%ရှိတယ်။သူ902ပွဲမှာ302ပွဲနိုင်တယ်ဆိုပွဲ300နိုင်တယ်118ပွဲတည်ကြပြီးတော့82ပွဲရှုံးတယ်ဆိုတော့ဒါပွဲ900 2017တောင်းနဲ့9နှစ်အတွင်းမှာဆိုတော့ဒါအမကန်ရလက်တစ်ခုပဲရှိတယ်အက်တလက်တီကိုမက်ဒရစ်ကသူ့ကိုထွက်ခွာခွင့်ပေးဖို့တော်တော်ကိုစဉ်းစားမှာဒါပေမဲ့သူဟာနီးပြဘွားမှာ Estudiantes နဲ့ဖလားတွေရတယ် Republic မှာလည်းစူဖလားတွေရတယ်တစ်ဖက်မှာလည်း La Liga ဖလားရတယ်စပိန်ဘီရင်ဖလားရတယ်စူပါဖလားရတယ်ကိုပါဒီဘယ်လိုပြောမလဲဒီဥရောပမှာဆိုရင်ယူရိုပါလိဖလား2ကြိမ်အောင်ရထားတယ်ဆိုတော့ဒီယိုဂိုစီမီယိုနီလိုထိပ်တန်းနီးပြတယောက်အနေနဲ့လက်ရှိအက်တလက်တီကိုမှာရရှိနေတဲ့လောက်ခါလာစာကလည်းတစ်နှစ်ကိုယူရိုတန်း30ပေးထားတယ်ကျွန်တော်တို့အစောပိုင်းတော့ကကျွန်တော်စဉ်းစားတာပေါ့ဘာကြောင့်ဒီကိုကစီမီယိုနီကိုအဲ့လောက်ထိအများကြီးပေးလဲပေါ့ပြန်စဉ်းစားကြည့်တဲ့အခါမှာစီမီယိုနီရဲ့အတွေ့အကြုံစီမီယိုနီစွမ်းဆောင်ပေးထားတဲ့အသင်းရဲ့စွမ်းဆောင်ရည်ဘာကြောင့်လဲဆိုတော့အက်တလက်တီကိုမက်ဒရစ်ကစီမီယိုနီမလာခင်မှာ nothing လာလီဂါမှာအတွေ့အကြုံရှိတဲ့တကယ်ထိတိကျအသင်းဖြစ်ပေမဲ့အောင်မြင်မှုတွေပျောက်ဆုံးနေတာအကြာကြီးဒါပေမဲ့စီမီယိုနီကင်ပြီးကြတဲ့ကအက်တလက်တီကိုမက်ဒရစ်ဟာရီယယ်မက်ဒရစ်နဲ့လာလီဂါဟိုတောက်လျှောက် pressure ပေးနိုင်တယ်ဟုတ်တယ်သူတို့နှစ်သင်းကိုတော့ကြော်ပြီးတော့ချန်ပီယံဖြစ်ဖို့ခက်ခဲပေမဲ့သူတို့နှစ်သင်းကိုကြော်ပြီးတော့အတိုင်းအတာတစ်ခုတည်းလည်းလုတ်ပြထားတယ်ဆိုတော့ရီယာဒီမှာလမ်းခွဲမယ်လို့သတင်းတွေဟောပြနေသူကိုယ်တိုင်လည်းအရေးမပြောချထားတဲ့စီမီယိုနီတယောက်ဘဲကိုသွားမှာလဲအာဂျင်တီးနားကိုပဲသွားမှာလားတခြားကလပ်တွေကိုသွားမှာလားပြည်သက်တွေကရောဘဲသင်းကိုခေါ်စေခြင်းကြလဲကိုမမှမှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျ